တော့မင်္ဂလာပါလီဗာပူးမြန်မာ fan page ကစင်သက်ပါဆိုတော့အခုကျွန်တော်ကဒီမနက်ဖြန်ညပေါ့နော်ကြာသပတေးည12နာရီဒီတောက်ကြနေမနက်12နာရီပေါ့နော်ကင်မဲ့ဒါလီဗာပူးနဲ့ Leeds United တို့ပွဲအတွက်ဒါပွဲကြိုလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ဗီဒီယိုလေးမတင်ဆက်မီကျွန်တော်ရဲ့ YouTube channel လေးကို subscribe လေးလုပ်ပေးဖို့ဒါတောင်းဆိုချင်ပါတယ်ပေါ့နော်ကျွန်တော်ရဲ့ YouTube channel လေးကဒါ subscriber တော်တော်နည်းနေရဖြစ်တဲ့အတွက်ဒါမြေတားရက်ခံရခြင်းဖြစ်တယ်ပေါ့နော်ဆိုတော့ဒါဗီဒီယိုလေးကိုသွားလိုက်ရအောင်ပေါ့နော်ပထမဆုံးအနေနဲ့လီဗာပူးအသင်းကဒီနေ့ပွဲကိုကျွန်တော်တို့ဒါအနာယူဖို့လိုတယ်ပေါ့နော်အနိုင်ဖို့လိုတယ်ဆိုတော့အနိုင်ဖို့လိုတယ်ဆိုတော့တခြားမဟုတ်ဘူးပေါ့နော်ဒါတိုက်တယ်တွေဘာရောမှန်းကျင်တာမဟုတ်ဘူးအထူးသဖြင့်တော့ဒီ top 4ပေါ့နော် top 4ကို secure ဖြစ်အောင်လို့ဆိုရင်တော့ကျွန်တော်ဒီနေ့ပွဲကိုနိုင်ဖို့လိုတယ်ဘာကြောင့်လဲဆိုတော့မနေ့ကဆိုရင်ကျွန်တော်တို့ဒါဒီ top 4အတွက်အဓိကပြိုင်ဘက်တွေဖြစ်လာမဲ့ကျွန်တော်ဒါ Chelsea တို့ Man United တို့အသင်းတို့ကဒါသူတို့ပြိုင်ဘက်တွေဖြစ်တဲ့ဘုံမောင်းနဲ့ဒီ Wolves ကိုပေါ့နော်ဒါအသီးသေးကြသွားတယ်အဲ့အတွက်တကယ်လို့ဒါဒီနေ့ပွဲမှာဒါလည်းပေါ်မှုတင်ကနိုင်ဝဲရသွားမယ်ဆိုရင်ဒီ Man United နဲ့ဒီ Chelsea ကိုအမှတ်ဒါထပ်ပြီးတော့ဖျက်နိုင်လိမ့်မယ်ပေါ့နော်ဆိုတော့ဒီအမှတ်တွေကပဲကျွန်တော် top 4အတွက်ပို့ပြီးတော့အားကောင်းစေလိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒါဒန်ဟန်လူစင်းနဲ့ဒါဒီဘယ်လိုပြောမလဲပေါ်တက်လူစင်းလေးကိုခံမှန်းကြည့်အောင်ဆိုတော့ဒီပေါ်မှုတင်မှာကဒန်ဟန်ကစားသမားတွေကဖြည်းဖြည်းနဲ့ပြန်ပြီးတော့တက်တာလာခဲ့ပြီBradley တို့ဒီFremont တို့ကပြီးခဲ့တဲ့အပတ်ထဲကိုကဒါကြက်ခိုင်မှုပြေးဝနေတာပေါ့နော်ဆိုတော့ဒီလီဗာပူးအသင်းမှာထန်ရလူစင်းဆိုလို့ဒါ ACL တန်ရနေတဲ့ Leoni တို့ဒါတကောက်ကျော်တန်ရနေတဲ့ဂျိုကိုမန်နဲ့ဗော်ဒါရုအန်တိုတို့ပဲရှိတော့မှာပေါ့နော်ဆိုတော့ထန်ရလူစင်းကတော့နည်းနည်းလေးဒါပါသွားပြီလို့ပြောလို့ရမယ်။Isak ကြံခဲ့တည်ရပေါ့ Isak ရှိမယ်ပေါ့နော်ဆိုတော့လီဗာပူးအသင်းရဲ့ဒီပေါ်ထက်လူစင်းကိုခံမရမယ်ဆိုရင်တော့တီတာပေါက်ဒါဒီ Alisson ပဲပေါ်ထွက်လာလိမ့်မယ်ကိုသမားနေရာကတော့ဒါဒီဘိုးနောင်းတဲ့သူနှစ်ယောက်ကတော့လီဗာပူးမှာကလူမရှိရလူလည်းမရှိဘူးပေါ့နော်ဆိုတော့ဗန်တိုင်းနဲ့ကိုနာတီပဲဆော့ရမယ်ပေါ့နော်သူနေရာမှာကစားမဲ့အရင်ကစားသမားလည်းမရှိဘူးအဲ့အတွက်ဗန်တိုင်းနဲ့ကိုနာတီပဲဖြစ်မယ်ဘဲတောင်မှန်မှာကကြတော့ဒါဒီမီလော်ကာကစ်ပဲထွက်လာလေအောင်ပဲပေါ့နော်အဲ့ဒီပြင်ညာတောင်မှန်မှာကကြတော့ညာတောင်မှန်ဆိုတာညာ right back ပေါ့နော်right back နေရာမှာကတော့ဒါ Jeremy Fremont ထွက်လာလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဒီကွင်းလယ်မှာကဒီDominic Szoboszlai ပြန်ပါလာမယ်လို့ကျွန်တော်မျှော်လင့်နေပေါ့နော်အဲ့အတွက်ကွင်းလယ်မှာဆိုရင်လေDominic Szoboszlai Alexis McAllister ပြီးတော့Gravenberch ရဲ့ပြီးတော့Katic ကျုံဘယ်ချမ်းမှာက Florian Wirtz ပေါ့နော်တိုက်စစ်နေရာမှာတော့ Ekitike ဒါပါဝင်လာလိမ့်မယ်ပေါ့နော်ဆိုတော့ဒီနေရာမှာကတချို့အပြောင်းလဲလေးတွေလည်းရှိနိုင်တယ်ပေါ့နော်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ပေါ့နော်ဒီ Alexis McAllister ကိုကျွန်တော်အနာပေးလိုက်ပြီးတော့ဒါ Florian Wirtz ကနံပါတ်10 rule နေရာမှာဆော့ပြီးတော့ကိုရီကပိုကဘယ်ကြောင်တောင်းဝင်ယူရလဲဖြစ်နိုင်တယ်အဲ့လိုမှမဟုတ်ဘူးဒီလိုမျိုးပေါ့တော့ပြီးခဲ့တဲ့ပတ်တွေတုန်းကလိုမျိုးပဲFlorian Wirtz ကဘယ်ချမ်းကိုတောင်းဝင်ယူပြီးတော့မှဒါ free roll ဆန်ပေါ့နော်ဒါဘယ်ချမ်းရောပြီးတော့ central zone တွေရောကိုသူတို့က free roaming ပုံစံမျိုးနဲ့ဆော့နိုင်တယ်ဆိုတော့ကျွန်တော်ရဲ့အမြင်ကတော့ဒီနေ့ပွဲမှာကတော့ဒါ Florian Wirtz ပဲပေါ်ထွက်လာလိမ့်ဦးမယ်လို့ထင်တယ်အကယ်၍ဒီကိုရီကပိုတာပေါ်ထွက်လာမယ်ဆိုရင်တော့ဒါ Milokakis နဲ့ဒီဘယ်ချမ်းကပေါ့နော်အတွဲဖက်ကနည်းနည်းလေးတော့ဒါမိကုန်းထုတ်စရာလေးကိုရှိလာနိုင်တယ်ပေါ့နော်ဆိုတော့ဒါကကျွန်တော်ရဲ့လို့ဘယ်လိုပြမလဲဒါခံမှန်းလူစင်းပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့ကဒီနေ့ဒီ game နဲ့သွားရမယ်ဆိုရင်တော့ဒီဘာဘူးအသင်းမှာကဒီဘာဘူးအသင်းကပုံမှန်ဆိုရင်များ Leeds United လို့တန်းတက်အသင်းမျိုးကိုအိမ်ဝင်းမှာကမဖြစ်မနေကျွန်တော်အနိုင်ရဖို့လူတယ်ပေါ့နော်ဒါပေမဲ့လုံးဝကျင်းနေကြီး 100% နိုင်မှာလားလို့မေးရင်တော့ဒါမသေးကြဘူးလို့ပဲပြောမယ်ပေါ့နော်ဒါတာရကရလည်းရှိရပြီးခဲ့တဲ့ဒီရပါပြီးခဲ့တဲ့ဒီဘယ်လိုပြောမလဲပြီးခဲ့တဲ့တလောကမှတန်းတက်အသင်းဖြစ်တဲ့ကျွန်တော်တို့ဒါဆန်နာလန်ကိုလီဗာပူးအသင်းကအိမ်ဝင်းမှာပဲတိတ်ရီပေါ့တိတ်ရီတော့မှဒါနောက်ကလိုက်ကစားခဲ့ရတာပေါ့နော်ဆိုတော့အသေးကစားခဲ့တိတ်ရီသာကစားနိုင်ခဲ့တာအဲ့ဒီပြေကိုဒီ Leeds United နဲ့ကျွန်တော်တို့ကဒါတွေ့ခဲ့ပြီးသွားပြီဒီအဲ့ဒီပွဲဆိုတော်တော်နှမျိုးကိုကောင်းတယ်ပေါ့ဗျာကျွန်တော်တို့ဒါပါစက်သေးရောက်ခံဒီထမင်းလို့ဒါပုတ်ချခံရတယ်လို့ပဲပြောရမှာပေါ့ဒါအီဗရာဟီမာကိုနာတီရဲ့ဒီပနယ်တီကနေစလိုက်တာတောက်လျှောက်ကျွန်တော်တို့ဒါကိုရီခြေပါကိုရီပြန်ပေးရပြီးတော့ဒါတေးကြသွားပါတော့ဆိုတော့ဒီနေ့ပွဲမှာလီဗာပူးအသင်းက Anfield မှာကန်တာဖြစ်တဲ့အတွက်မဖြစ်မနေနိုင်ရရှိဖို့လိုတယ်ခုနကလည်းကျွန်တော်ပြောတဲ့အတိုင်းပဲဒါ top 4အတွက်ဒီအဓိကပြန်မဲ့ဒီဖြစ်တဲ့ Man United တို့ Chelsea တို့ကခြေချော်သွားတာဖြစ်တဲ့အတွက်ဒီတေချာပေါက်ဒီနေ့ပွဲမှာအခွင့်အရေးရယူဖို့လိုတယ်ပေါ့နော်ဆိုတော့အနိုင်ရလက်ရယူဖို့ဆိုရင်လီဗာပူးကဒါပြင်ဆင်ရမယ့်အပိုင်းကနှစ်ပိုင်းပဲရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ပေါ့တိုက်စစ်ကတော့ဒါဂိုးရဖို့ဆိုတာကအရင်ကြီးမခက်ခဲဘူးလို့ပဲယူဆတယ်ပေါ့နော်လီဗာပူးတင်းကနောက်ပိုင်းဆိုရင်ဂိုးတွေလည်းသွင်းနိုင်တယ်လို့တိုက်စစ်ရဲ့ပုံဖော်နိုင်ဆိုရင်တိုက်စစ်ကစားတဲ့ပုံစံအထူးသဖြင့် Florian Wirtz ကဒါခြေစွမ်းပြလာခြင်းနဲ့အတူဒါဘယ်ချမ်းကမီလော်ကာကစ်တို့ကလည်းဒါကောင်းကစားလာနိုင်တယ်ပေါ့နော် Ekitike ကတော့ဒါခြေစွမ်းပြပြီးတော့ဒီသူ့ရဲ့ပုံစံရနေရတော့ကြာပြီပေါ့နော်ဆိုတော့လီဗာပူးရဲ့တိုက်စစ်ကခုနပြောလို့ဒီFlorian Wirtzပို့ပြီးတော့ကောင်းလာခြင်းနဲ့အတူ
ကြွရွလာပြီပေါ့နော်ဆိုတော့တိုက်စစ်ကတော့ဂိုးရဖို့မပူကျွန်တော်စိုးရင်နာကဒါခံစစ်ပဲပေါ့နော်လီဗာပူးတင်းကဒီနေ့ပွဲကိုနိုင်ဖို့ဆိုရင်တေချာပေါက်ဂိုးပေးဂိုးမပေးရဘူးလို့တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့လီဗာပူးတင်းကဒီနှစ်ဘောလုံးရသည်ပြိုင်ပွဲစုံမှာကိုဘက်ကဂိုးပေးရပြီးတော့ဒါပြန်လာနိုင်တဲ့ပွဲပေါ့ပြန်လာနိုင်ဆိုတော့အနိုင်ရလဲရယူလာနိုင်ခဲ့တဲ့ပွဲဆိုလို့ချန်ပီယံလိကဒါဖရက်ဘက်နဲ့ပွဲတစ်ပွဲပဲရှိရပေါ့နော်တခြားပွဲအကုန်လုံးကကျွန်တော်တို့ဒါအနိုင်နဲ့အရှုံးနေကြီးပဲကျွန်တော်တို့ဒါကြုံတွေ့ခဲ့ရတာပေါ့နော်ဆိုတော့ဒီအရာကိုကျွန်တော်တို့ဒါကောင်းကောင်းကြီးဒါသင်ခန်းစာယူဖို့လိုတယ်ဆိုတော့အထူးသဖြင့်ဒါလီဗာပူးတင်းကလုံးဝဥဆောင်ကိုပေးလို့မရဘူးဥဆောင်ကိုပေးလို့မရတဲ့အပြင်ကိုလီဗာပူးတင်းကဒါဥဆောင်ကိုတွေအနည်းဆုံး2ဂိုးလောက်ကျွန်တော်တို့ဒါ2ဂိုးလောက်အထိအသာသွင်းထားမှပဲsecure ဖြစ်မယ်လို့ပဲယူဆရပေါ့နော်။ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ပွဲမှာလည်းသိတာရယ်ကိုဘက်က2ဂိုးသွင်းထားတာတောင်မှဒီခြေပါဘူး1ဂိုးပေးလိုက်ရတဲ့အနေထားမှာလုံးဝပြပြသလဲခံစစ်အသင်းရဲ့ပေါ့နော်ပုံစံရှေ့ကလုံးဝပြည့်ယွင်းသွားပြီးတော့ပြိုင်ဘက်ကိုအခွင့်အရေးပေါင်းများစွာရောဒီစိတ်သက်ပိုင်းအသာစီအကုန်လုံးပေးလိုက်ရတာပေါ့နော်ဆိုတော့လီဗာပူးတင်းကဒီအချက်ကိုတော့သတိထားဖို့လိုတယ်ပေါ့နော်နောက်တစ်ခုကကြောက်ကျွန်တော်တို့ဒါကတော့ဒါအားလုံးလည်းသိရပေါ့နော်အာနီစလော့ကိုယ်တိုင်လည်းပြောသလိုလီဗာပူးပြည်သက်တွေရောဒါဒီဘောလုံးပြည်သက်တွေအကုန်လုံးလည်းသိပြီးသားဖြစ်မှာပါဒါ set piece ပေါ့နော်လီဗာပူးတင်းကကျွန်တော်တို့ဒါ set piece ကနေပြီးတော့ set piece အထူးသဖြင့်ပေါ့နော်အထူးသဖြင့်ဒီထောက်ကန်ဘောအထူးသဖြင့်ဒီတောင်းကန်ဘောနဲ့လက်ပစ်ဘောတွေကနေပြီးတော့ဂိုးပေးရတဲ့နှုန်းကအတော်များရယ်ပေါ့နော်ဒီအင်တာမီလန်နဲ့ Brighton ကို clean sheet ပေါ့နော် clean sheet ဒါဂိုးမပေးရပဲနဲ့နိုင်ခဲ့တဲ့နောက်ပိုင်းမှာလီဗာပူးတင်းရဲ့ခံစစ်ကအနေငယ်တည်ငြိမ်လာပြီလို့တင်ထားတဲ့အချိန်မှာပဲစပါးနဲ့ပွဲမှာရောပြီးတော့ဒီနောက်ဆုံးကန်ဝါတဲ့ဒီဟိုပေါ့ဒါ Wolf နဲ့ပွဲမှာရောဒါ corner ကနေတစ်ဆင့်ခြေပါကိုပေးလိုက်ရတယ်ပေါ့နော်အဲခြေပါကိုပေးလိုက်ရတဲ့နောက်ပိုင်းမှာလည်းလီဗာပူးတင်းကအတော်ကိုရုန်းကန်ခဲ့ရတာကိုတွေ့ရတယ်ပေါ့နော်ဆိုတော့လီဗာပူးတင်းကဒီအပိုင်းမှာလုံးဝတိုးတက်လာဖို့လိုရယ်ပေါ့နော်အခုဆိုရင်လည်းဒီဟိုဆက်ပြီးသူတို့ရဲ့ဆက်ပြီးနီးပြာကိုယာဒူကထုတ်ပယ်လိုက်ပြီဆိုတော့ဘယ်လိုမျိုးဖြစ်လာမလဲဘယ်လိုမျိုးပြင်ဆင်လာမလဲဆိုတာတော့တော်တော်စောင့်ကြည့်ဖို့ကောင်းတယ်ပေါ့နော်ဆိုတော့ဘာကြောင့်ဒီလိုပြောရလဲဆိုတော့ဒီ Leeds United အသင်းကလည်း Premier League ရဲ့ set piece ကနေပြီးတော့ဂိုးအရာဆုံး set piece ကနေပြီးအခွင့်အရေးအများဆုံးယူနိုင်တဲ့အသင်းတွေထဲမှာတစ်သင်းအပါဝင်ဖြစ်တယ်ပေါ့နော်အထူးသဖြင့်ဒီနောက်ပိုင်းမှာဆိုရင် Kevin Lewin ကဒါဂိုးတွေတောက်လျှောက်သွင်းနေတယ်သူသွင်းတဲ့ဂိုးတွေကိုကြီးလိုက်မယ်ဆိုရင်အဲ့လိုမျိုး set piece တွေကနေတစ်ဆင့်ဒါဒီတိုက်ရိုက်ဖြစ်စေဒါမှမဟုတ်ရှင်ဒီတွဲဝါပြီးဖြစ်စေပတ်သက်နေတာမျိုးကိုတွေ့ရတယ်ပေါ့နော်အထူးသဖြင့်သူကဒီ Kevin Lewin ကဒီ penalty area ပေါက်ထဲမှာဆိုရင်သူကဒါနေရာယူအတော်ကောင်းတယ်ပေါ့နော်နေရာယူအတော်ကောင်းတယ်ဒီဟိုဘယ်လိုပြောမလဲဒီသူကဓာတ်ရိုက်အစုံသက်ရတော့လကောက်ဒါမှမဟုတ်လို့ရှိရင်ပြန်ကြားလာမယ့် second ball တွေကိုကောက်ပြီးတော့တွင်းရတာတော့လကောက်အရင်အကောက်နဲ့သူဖြစ်တဲ့အတွက်လီဗာပူးတင်းကဒီကြပေါ့ဒီ set piece ဘိုင်းကိုတော့ကျွန်တော်တို့တိုးတက်ဖို့လိုတယ်တကယ်လို့ဒါဒီလီဗာပူးတင်းကဒါ corner တွေ set piece တွေတက်ပြစ်ဘောတွေကိုလွယ်လွယ်ပေးရမယ်ဆိုရင်တော့ကျွန်တော်တို့ဒါကိုပြန်ပေးရနိုင်ခြင်းအရန်မြင့်တယ်ပေါ့နော်အထူးသဖြင့်လီဗာပူးတင်းကဒါဒီကျွန်တော်လည်းအရင်တော့အမြဲတမ်းပြောရပေါ့နော်အဲဒီ corner တွေဒီဟိုလက်ပြဘောတွေကိုလွယ်လွယ်နဲ့ပေးတတ်တဲ့အကျင့်ကဒီနေ့ပွဲမှာအဲ့လိုမျိုးတော့ပေးလို့မရဘူးပေါ့နော်ဟိုဒီ foul ball တွေပေါ့ပြော foul ball တွေအဲ့လိုမျိုး set piece တွေကတော့ဒါအများတိုင်းထိန်းချုပ်လို့တော့မရနိုင်ဘူးဒီခါလေးကျရင်ဒါ foul ball တော့ပေးရတာမှန်ပေမဲ့ဒီ corner တို့ဒီလက်ပြဘောတွေကကြတော့ဒါဒီကိုကဟိုဖြစ်ရင်ဖြစ်တယ်လို့ပေါ့နော်ကိုကဒီဘယ်လိုပြောမလဲmanage လုပ်လို့ရတဲ့အပိုင်းတွေရှိရဆိုတော့ဒီနေရာမှာအများကြီးကျွန်တော်တို့တိုးတက်ဖို့လိုတယ်တကယ်လို့ဒါလီဗာပူးတင်းကဒီ set piece တွေကိုlineပေးနေမယ်ဆိုရင်တော့အခြေအနေကဒါကျွန်တော်တို့မျှော်လင့်ထားသလိုဖြစ်လာနိုင်မှာတော့မဟုတ်ဘူးပေါ့နော်ဆိုတော့ဒီ Leeds United ကတော့ဗျာရှင်းတယ်ဗျာအခုဆိုရင်တို့ကပုံစံကောင်းရနေပြီပုံစံကောင်းရနေတာပေါ့နော်အခုလီဗာပူးတင်းကိုကျွန်တော်တို့သူ့အိမ်ဝင်မှာ 3-3 နဲ့ဒါတေကြတဲ့ပွဲနောက်ပိုင်းမှာအခုထိသူတို့ကရှုံးပွဲမရှိသေးဘူးဒီနိုင်ပွဲတချို့ရတဲ့အပြင်ကိုဒါ9ပွဲဆက်ရှုံးပွဲမရှိသူကစားနိုင်ခဲ့တယ်ပေါ့နော်အဲ့ဒီအပြင်ကိုကျွန်တော်တို့ဒါကစားဖို့မှာတဲ့ဒီဆနာလန်တို့ကိုလည်းကျွန်တော်တို့ဒါတည်ခစားနိုင်ခဲ့သလိုဒါခရစ်စတယ်ပဲလေးကိုလည်းသူ့အိမ်ဝင်မှာ၄ခုထိသွင်းပြခဲ့တာပေါ့နော်ဆိုတော့သူတို့ရဲ့ဒီတိုက်စစ်အားကလည်းဒါကျွန်တော်တို့ခရူးဆိုင်မဲ့အပိုင်းတွေမှာရှိရဲပြီးနောက်တစ်ခုကခုနကပြောသလိုပေါ့နော်ဒီဟိုကဒီ Leeds United ကဒီ set piece အားကောင်းတာဖြစ်တဲ့အတွက်ဒီအပိုင်းတွေကိုလည်းကျွန်တော်တို့ဒါခရူးဆိုင်ဖို့တိုးတယ်Leeds United ကပုံမှန်အားဖြင့်ကျွန်တော်တို့ဒီဘယ်လိုပြမလဲဒီပေါ့နော်အဝေးကွင်းသွားကစားတဲ့အနေအထားမှာအဲဒီတိုက်စစ်ကိုအလွန်ကျွံဖွင့်တာမျိုးမရှိဘူးသူတို့ကဒါပုံမှန်လေးပဲပေါ့နော်ပုံမှန်လေးကိုခန်းစစ်ကိုအသားပြုမယ်ပြီးတော့ရင်ဒီဟို
တိုက်စစ်ကိုတိုက်စစ်ကိုပြအလွန်ကျွံတိုက်စစ်စင်တာမျိုးမဟုတ်ဘူးပေါ့နော်ပုံမှန်တိုက်စစ်စင်ပြီးအဲ့လိုမျိုးရလာတဲ့ set piece တွေအဲ့လို corner တွေလက်ပစ်ဘောတွေ free kick တွေကနေတစင်သူတို့အခွင့်အရေးယူဖို့စူးစမ်းတာပေါ့နော်ဆိုတော့ဒီနေ့ပွဲမှာကတေချာပေါက်ခုနပြောလို့ပေါ့နော်လီဗာပူးအသင်းကဒီ set piece တွေကိုကာကွယ်ရမယ့်အပြင်နောက်တစ်ခုအစိုးရစရာတစ်ခုရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီပေါ့ Leeds United ရဲ့တောင်ပန်တိုက်စစ်တွေပေါ့နော်တောင်ပန်တိုက်စစ်တွေအထူးသဖြင့်ကျွန်တော်ပထမအကြော့မှာဆိုရင်ဒါလီဗာပူးရဲ့အများ2စီးနဲ့လုံးဝအသာရနေပြီအသာရနေတဲ့အနေအထားမှာဒီဟိုပါပေါ့Leeds United ကတောင်ပန်တိုက်စစ်ကစားသမားတွေထိလိုက်တဲ့အချိန်မှာလီဗာပူးရဲ့ရှိတ်ကအတော်ကိုပြက်ပြီးတော့ပြိုလဲသွားတာကိုတွေ့ရတယ်အထူးသဖြင့်ဒါ Gronto တို့ဒီ Arison တို့ဒီကစားသမားတွေဝင်လာတဲ့နောက်ပိုင်းမှာလီဗာပူးတင်ရတော်တော်အခြေအနေဆိုးသွားပြီပေါ့နော်ဒီအရာကိုလည်းကျွန်တော်တို့ဒါထိန်းဒီတတိထားဖို့လိုရဲပေါ့နော်ဆိုတော့ဒါအချုပ်ပြောရမယ်ဆိုရင်တော့ဒီနေ့ပွဲမှာလီဗာပူးအသင်းကကျွန်တော်ရဲ့ယူဆချက်ရကျွန်တော်ရဲ့ခံစားချက်ရကိုပေးရအောင်မယ်လို့ထင်တယ်ဘာကြောင့်လဲဆိုတော့ဒီ set piece တွေကိုအမြဲတမ်းပေါ့ပြောချင်တာပွဲချိန်ပြေမပေးအောင်ထိန်းဖို့ဆိုတာတော့မဖြစ်နိုင်ဘူးပေါ့နော်ဆိုတော့ဒီလိုမျိုးဒီပေးလိုက်ရတဲ့ set piece တွေ corner တွေ free kick တွေကနေပြီးတော့ Leeds United ကလည်းခွင့်ရေးယူဖို့ကြိုးစားအောင်ပါပဲကျွန်တော်အနေနဲ့ကဒါခွင့်ရေးလည်းပေးရလိုက်အောင်မယ်လို့ထင်တယ်ပေါ့နော်ဆိုတော့ Liverpool အသင်းကိုဒါဒီ Leeds United က6သွင်းနိုင်မယ်အဲ့ဒီအပြင်တခုရှိတာလီဗာပူးတင်ရဲ့တိုက်စစ်ပေါ့နော်လီဗာပူးတိုက်စစ်ကတော့ဒါဂိုးပြန်ရဖို့ကတော့အခက်ခဲရှိလိမ့်မယ်လို့မထင်ဘူးအထူးသဖြင့် Leeds United ရဲ့နောက်တန်းကအရန်ကြီးပေါ့နော်အရန်ကြီးဒါချုံးပြီးတော့ကောင်းနေရမျိုးမဟုတ်ဘူးပေါ့နော်သူတို့ကပွဲတိုင်းခိုးပေးရတဲ့အပြင်ကိုတချို့သောအရာတွေမှာဒါသူတို့ဒီအမှားလေးတွေရှိရဲအဲ့အပြင်ကိုသူတို့ရဲ့ဒါနောက်အထားရဲ့နောက်တန်းကစားသမားဖြစ်တဲ့ Rodon ကလည်းဒါဒီထိုင်ရပြဿနာတွေနဲ့ကြုံနေရဖြစ်တဲ့အတွက်သူတို့ဘက်မှာလည်းနောက်တန်းအားနည်းနေလိမ့်မယ်ပေါ့နော်ဆိုတော့နောက်ဆုံးဒါရလက်နဲ့ဒါနှိမ့်ချုပ်ပြောမယ်ဆိုရင်လီဗာပူးအသင်းကဒီနေ့ပွဲကိုနိုင်သွားလိမ့်မယ်လို့ကျွန်တော်ယူဆတယ်ဒါရလက်အားဖြင့်ကတော့ဒါဒီ2ဂိုး1ဂိုးဒါမှမဟုတ်လို့ရှိရင်3ဂိုး1ဂိုးပေါ့နော်3-1လောက်နဲ့နိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဒါကကျွန်တော်ရဲ့ဒါဒီ Leeds United Liverpool အသင်းနဲ့ Leeds United ပွဲရဲ့ပွဲကြိုခန်းမှန်းချက်လေးဖြစ်ပါတယ်ဒါလာကြည့်ပေးကြညီကိုတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျ